ဘုရားသခင်ဘုန်းတော်ထင်ရှားဖို့ရန်အတွက်ကျွန်တော်တို့စားဖို့သောက်ဖို့ရန်အတွက်လိုအပ်ပါတယ်။သခင်ခရစ်တော်ဘုရားကြွလာသောအခါမှာအရှင်လက်လက်မြင်ရသောအခွင့်အရေးကတကယ်ကိုထူးမြတ်သောအခွင့်အရေးပဲဖြစ်ပါတယ်။ကဘာမြေကြီးမှာယောဂါတွေနဲ့ပြည့်ဝသောအချိန်တွေမှာဘုရားသခင်ကသင်နဲ့ကျမတို့ထာဝရအသက်ရှင်ဖို့ရန်အတွက်အလိုရှိပါတယ်။အသက်တာကိုဘုရားသခင်စီကိုလုံးဝပုံအပ်နိုင်ကြရအောင်။ကျမဖို့ရန်အတွက်ဒီနေ့ဆုံးဖြတ်ချက်ချကြရအောင်။ယောမဩဝါဒစာဆောင်ခရင်စနစ်ငယ်တင်မှာမြေအကိုတို့အသက်ရှင်ခြင်းလက္ခဏာ၊တန့်ရှင်းခြင်းလက္ခဏာ၊ဘုရားသခင်နှစ်သက်တော်မူသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားဆက်ကပ်ခြင်းတည်းဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဘုရားသခင်ကရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနိုးစော်ပေ၏။သင်တို့သည်လောကီပုံသဏ္ဍာန်ကိုမဆောင်ကြနှင့်။ကောင်းမြတ်သောအရာ၊နှစ်သက်ဖွယ်သောအရာ၊စုံလင်သောအရာတည်းဟုသောဘုရားသခင်အလိုရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသင်းပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော။သင်ဆွဲနေသောအရက်ကော်ဖီဆွဲခြင်းအိတ်နှလုံးသားကိုသခင်ခရစ်တော်ဘုရားကိုပေးလိုက်ပါ။အဲ့လိုပေးလိုက်မယ်ဆိုရင်သင်ရဲ့ခန္ဓာကိုပုံသဏ္ဍာန်ပြောင်းလဲခြင်းကိုရောက်မယ်ဆိုပြီးတော့မှဘုရားသခင်ကတိတော်ပေးထားပါတယ်။သင်စိတ်နှလုံးအကျွမ်းမဲ့ညံ့ရှိသမျှစွမ်းအားရှိသမျှနဲ့ဘုရားကိုချစ်ပါ